မြတ်ဝါထင်ထင်မြင်နိုင်သောကုရ်အာန်ဤအလွန်ထူးဆန်းအားဩဝါယာတကူတော်တခုအလ်ဟမ်ဒုလ illah ကုရ်အာန်ထဲမှာစာလေးသုံးကြောင်းပဲရှိတဲ့အတူဆုံးစူရာခန္ဓာလေးတစ်ပုဒ်ဟာစိတ်နှလုံးတွေကိုအလွန်အမင်းရိမ့်ညွတ်သွားလောက်အောင်ဆွဲဆောင်နိုင်တဲ့တကူတော်တွေကိုမြတ်ဝါထင်ထင်မြင်အောင်ပြသနေပါတယ်အဲ့ဒီတကူတော်တွေကတခုကိုအခုပြလိုက်ပါမယ်တိချာစွာခူးဆိုင်ကြည်လိုက်ကြပါကုရ်အာန်မှန်ကန်ကြောင်းယုံကြည်မှုတွေစိတ်ထဲမှာတဖွာဖွာဖြစ်ပေါ်တိုးတက်လာပါလိမ့်မယ်အချိန်ချိန်နားထောင်ကြည့်ရှုပါအီမန်ပူပူတိုးတက်လာပါလိမ့်မယ်အင်ရှာအလ္လာဟ်ဆူရာကောသာဆိုတဲ့အလွန်တိုးလွန်းလာတဲ့ခန္ဓာလေးပါအခုဒီမှာကြည့်ပါအင်နာအာတိုင်းနာကလ်ကောသာفَصَلِّ لِرَبِّكَ وَانْحَرْ إِنَّ شَانِئَكَ هُوَ الْأَبْتَرُ စူရာကန္နာတပုတ်လုံးကိုဝတ်ကလီမာစကလုံးဆယ်လုံးနဲ့ဖယ်စီထားတယ်ရေအတွက်ကြည့်နိုင်အောင်ခြားပြီးရေးပြထားပါတယ်အာယတ်သာဘိုက်တစ်ဘိုက်ချင်းရဲ့ဖယ်စီပုံကိုထပ်ပြီးကြည့်ရှုပါဦးإِنَّا أَعْطَيْنَاكَ الْكَوْثَرَ ဒီပထမစာကြောင်းမှာမတူတဲ့အက္ခရာစလုံး10လုံးပါဝင်တယ်၎င်း10လုံးမှာအလစ်နူန်အိုင်တောယာကာဖ်လမ်ဝါးဝသာဖရောဖဆလ်လီလီရဗ်ဘီကဝန်ဟာရ်ဒုတိယစာကြောင်းမှာမတူတဲ့အက္ခရာစလုံး10လုံးပါဝင်တယ်၎င်း10လုံးမှာဖာသောဒ်လမ်ရောဘာကာဖ်ဝါအလစ်နူန်ဟာအင်နာရှာနီယကဟူအလ်အဘတာတတိယစာကြောင်းမှာမတူတဲ့အခရာစလုံး10လုံးပါဝင်တယ်၎င်း10လုံးမှာအလစ်နူန်ရှင်ကာဖ်ဟာဝါလမ်ဘာတာရောစူရာတပုတ်လုံးမှာထက်ကြော့မလာပဲတစ်ချိန်တည်းပဲလာတဲ့အခရာစလုံး10လုံးပါဝင်တယ်။၎င်း10လုံးမှာအိုင်းတောယာသာဖာသောဒ်ဟာရှင်ဟာတာကုရ်အာန်တောက်လုံးမှာရာနဲ့ဆုံးတဲ့စူရာ10ပုတ်မှာနောက်ဆုံးစူရာဖြစ်တယ်။အင်နာနဲ့စတဲ့စူရာ10ပုတ်မှာနောက်ဆုံးစူရာဖြစ်တယ်။ဒီစူရာတပုတ်လုံးမှာအခေယစလုံးတူရာရောမတူရာရောစုစုပေါင်း43လုံးရှိတယ်။ရာအခေယ4ချိန်လာရှိတယ်။ရာအခေယစလုံးရောက်ရှိတဲ့နေရာတွေအထိအစကနေပါဝင်ခဲ့တဲ့အခေယစလုံးအရင်အတွက်ကိုပေါင်းလိုက်ရင်ပရမရာအထိ16လုံးဒုတိယရာအထိ21လုံးတတိယရာအထိ28လုံးနောက်ဆုံးရာအထိ43လုံးစုစုပေါင်း108ဖြစ်တယ်အဲ့ဒါဟာစူရာကောသာရဲ့အမှတ်စဉ်108ပဲဖြစ်ပါတယ်ကုရ်အန်စာအုပ်မာတိကာမှာ108ဟုတ်မဟုတ်ဖွင့်ကြည့်လိုက်ပါအာရဘီအခေယအစဉ်လိုက်ဇယားမှာရာရဲ့နေရာဟာ30ဖြစ်တယ်ရေတွက်ကြည့်လိုက်ပါ၎င်း10လုံးမှာအလစ်ဘာတာသာဂျီမ်ဟာခေါဒါလ်ဇာလ်ရောဒီလို30တွင်နဲ့ကြီးပဲကဲ့ညီအောင်စနစ်တကျတိတိကျကျဘယ်လူသားကပြောဆိုရေးသားနိုင်မှာပါလဲဒီစာသားတွေကိုစဉ်းစားပြီးလက်နဲ့စာရွက်ပေါ်မှာစီစဉ်ရေးသားပြခဲ့တာမဟုတ်ဘဲတမန်တော်မြတ်မုဟမ္မဒ်ဆလ္လာလာဟူအလัยဟိဝဆလမ်ကနှုတ်နဲ့လက်တန်းပြောခဲ့တာဖြစ်တယ်အဲ့ဒီစာကိုဖန်ဆင်းရှင်အလာကပြောပြခဲ့လို့တမန်တော်ကလက်တန်းပြောနိုင်တာဆိုတာထင်ရှားသွားပါပြီအခုကုရ်အာန်ရဲ့တကူတော်ကိုမြတ်ဝါထင်ထင်မြင်လိုက်ရပြီမဟုတ်လောဒီလိုစနစ်တကျတိတိကျကျရေးပြနိုင်ရင်ရေးပြလိုက်ကြစမ်းပါတပေါင်း1400ကျော်ပြီးဘယ်သူမှရေးမပြနိုင်ခဲ့ကြတဲ့အတွက်ဒီကုရ်အာန်ဟာအလ္လာဟ်ရှင်မြတ်ထံမှဖြစ်ကြောင်းထင်ရှားသွားပါပြီလူတိုင်းကိုအမှန်မြင်နိုင်တဲ့အင်အားအရှင်မြတ်သခင်ပေးသနာတော်မူပါစေအာမင်ဆရာဟာရှင်တင်မြင့်29ရက်17လ2024ခုနှစ်